အလုံးမဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်အခုကတော့တကယ့်ကိုပွဲတော်ရာသီလဲဖြစ်တဲ့အချိန် Christmas Gala နဲ့ New Year Gala မှာအင်္ဂလိပ် Premier League လွယ်ပြီးဥရောပ타이လုံးမှာပွဲစဉ်တွေစက်ကစားနေကြတယ်ဒါမဲ့ England Premier League မှာ Christmas Gala ပွဲတော် Gala နဲ့ New Year Gala မှာ England Premier League Club တွေနေရေးနီးပြတွေ Manager တွေကဘလိုစူတောင်းမျိုးတွေဘလိုအရာတွေကိုတို့လိုချင်နေကြပါတယ် ဒီကြာတော့လက်ရှိမှာအသင်းကြီးတွေတော်တော်များများကသူတို့လူကြီးနဲ့ဆန္နာတွေသူတို့လူကြီးနဲ့အချောင်းယာတွေသူတို့လူကြီးနဲ့ဟာတွေကိုခရစ်စမတ်ကာလာမှာစုတောင်းနိုင်ပြုရှိသလိုတကယ်တမ်းသူတို့လည်းဓာတွေကိုကျူးစားနေကြတာပါဆိုတော့ Premier League Club အသင်းတွေရထိုက်တန်းအသင်းတွေကຫນွေရ ती အပြောင်းအရွှေ့ sequence ဆောင်းရ ती အပြောင်းအရွှေ့ sequence မှာသူတို့စုတောင်းမှုမပြည့်ခဲ့တဲ့အချောင်းယာတွေဒီဟာကိုခရစ်စမတ်ကာလာမှာသူတို့ဘာတွေစုတောင်းနေကြမှာလဲဘလို့ပုံစံတွေကိုသူတို့ လူကြီးနေကြလဲဘာရီဟာသူ့တို့အတွက်အလုံးကြီးဆုံးဖြစ်ကြလဲဆိုတဲ့အကြောင်းတွေကိုဒီကနေ့တင်ဆက်ပေးမှာပါ။ဆိုတော့ Christmas Gala မှာတော့တေးကြတာတော့နံပါတ်1နေဥမာပေးရရင် Tottenham ဆိုရင်တေးကြတဲ့ Mourinho နဲ့အတူသူရဲ့နံပါတ်1 target ဟာ Suplar ရိစုကူပေးဖို့ Trophy ဆိုတဲ့ Suplar ရိပါ။ဒီလိုပေါ့ Club Teen တိုင်းအသေးတိုင်းမှာလေးထိုက်တန်းနီးပြရိဟာသူ့တို့လူကြီးနေဆန္နာတစ်ခုမို့တစ်ခုလူရှိကြတယ်။အဲ့ဒီအထဲမှာဒီ လူကြီးနဲ့အသင်းတွေနီးပြတွေထိုက်တန်းအသင်းအထူးပြပရီးမီးယားလိကြီး၆ကြီးနဲ့အခုထိုက်တန်းအသင်းတွေကဘယ်လိုပုံစံမျိုးတွေလူကြီးနေကြလဲဆိုတဲ့အကြောင်းတွေကိုလေ့လာကြည့်အောင်ဗော။နံပါတ်၁နေနဲ့ဇယားထိပ်ကမန်ချက်စတာစီတီတို့လီပါပူးတို့တစ်ဖက်ကမန်ချက်စတာယူနိုက်တက်တို့လို့ပဲထိပ်မှလွလူကျွတ်လှဥဆောင်နေပြီးတော့အမှတ်ပေးချန်ပီယံလဲဖြစ်တဲ့ချန်ပီယံဆုကိုကာကွယ်ဖို့လုပ်နေတဲ့လီပါပူးအသင်းကတော့ယာဂင်ကရော့စိတ်ထဲမှာ အခုအလုံးစုံဆုံးစုတစ်ခုပဲရှိတယ်အဲ့ဒါကသူရဲ့ဒီဘယ်လိုလဲဆိုတော့ Virgil Van Dijk ရဲ့ညမှာအသာထိုးနိုင်မယ့်ခံစင်မှုပါ Liverpool အတွက် Van Dijk ဘလောက်ထိအရေးပါလဲဆိုတာအားလုံးသိတယ်ဆိုတော့ Van Dijk ကဒီ Jurgen Klopp ကိုတိုင် Christmas Gala မယောဆောက်ရတဲ့ပွဲချက်ကာလဒီ Champions League နဲ့နောက်ပိုင်းပွဲချက်ကာလတွေမှာတကယ်လို့အပ်တဲ့ခံစင်မှုဖြစ်တဲ့ကြောင်း Jurgen Klopp ကတော့ Van Dijk ညမှာအသာထိုးမယ်ခံစင်မှုကိုပဲသူအဓိက ပြတ်မှထားနေတဲ့အဓိကလိုချင်နေတယ်လို့ပြောလို့ရမှာပါဆိုတော့အစစ်နဲ့နေရာမှာရှိတဲ့ Leicester City ကရဘာဖြစ်ပါလဲ Leicester City ကလေဒီနေ့ယာတီအတွင်းမှာသူတို့အသင်းကနေရာဆုံးမှာတော်တော်လေးခြေစွမ်းပြနေတယ်ဒါပေမဲ့ Leicester City မှာတကယ်လိုအပ်နေတဲ့ကစားသမားတစ်ယောက်ရှိတယ်အဲ့ဒါကဘာလဲဆိုတော့သူတို့အသင်းရဲ့ညာနောက်ခံလူဘယ်လိုပြောမလဲ Ricardo Pereira ပါ Ricardo Pereira ရှိစင်က အမတန်ကောင်းတဲ့ညာတောင်ပံတိုက်စစ်ဟာလက်စတာနဲ့ဘရန်ဒန်ရော်ဂျာစ်ရဲ့အရန်ကိုလိုအပ်နေတဲ့အခြေအနေနောက်တစ်ခုကရီကာໂດဖရဲရာရဲ့ဒဏ်ရာပြသနာကဒီလက်စတာရဲ့ပြီးခဲ့တဲ့ရာသီပြီးကံဒီမှာခြေချသွားတဲ့အခြေအနေတွေနဲ့အများကြီးတက်ဆိုင်ပါတယ်။ဆိုတော့လက်စတာနီးပြကတော့ဖရဲရာတယောက်အမြန်ဆုံးပြန်ကစားနိုင်ဖို့သူကလိုချင်နေတာလည်းဖြစ်ပါတယ်။တခါပရီးမီးယားလိအဆင့်၃မှာရှိနေတဲ့နောက်ထပ်နီးပြတယောက်ဖြစ်တဲ့မန်ချက်စတာယူနိုက်တက်နီးပြဆိုရှာကရောပါလိုချင်ပါတည်းလေ။ လတ်ရှိမှာတော့ပရီးမီးယားလိဂ်မှာရလက်ကောင်းပြီးတော့အဆင့်၃ခန်းတက်ထားတဲ့ဆိုရှာလူကျင်ဆုံးကအောင်မြင်တဲ့ සු ဖလာတွေထက်သူရဲ့ခေါင်းထဲမှာရှိနေတာကဘာလဲဆိုတော့ तू ကစာချုပ်တစ်ပဲ။ဘာကြောင့်လဲဆိုတော့နွေရာသီမှာ तू ဟာစာချုပ်တက်တန်း16လပဲကြံတော့မယ်။ဒီအနေထားရမန်ချက်စတာယူနိုက်တက်နေနဲ့သူ့ကိုတက်တန်းတိုးဖို့ဆိုတာမတိကြတော့ဘူး။ဘယ်များမန်ချက်စတာယူနိုက်တက်ကိုရောက်တာ तू နေ့ကြော်ပြီ။နွေရာသီရောက်လို့ရှိရင် तू ဘလောက်မှမကြံတော့ဘူး။အခုလောလောဆယ်မှာ तू 16လပဲကြံတော့တဲ့အချိန် လူ ያ တိရောက်ရင်သူစั่นနှက်လာပဲကျွန်တော်မယ်ယူနိုက်တက်အနေနဲ့သူ့ကိုတက်တန်းတိုးဖို့ဆိုတာကလေစူဖလားတစ်ခုခုရခဲ့ရင်သူ့ကိုတက်တန်းတိုးနိုင်တယ်ဆိုတော့ဆိုရှာရဲ့ခေါင်းထဲမှာအခုလုံးလုံးစေလုံးဝရှိနေတာကကွန်ထရက်ပဲသူ့ကိုတက်တန်းတိုးမယ့်စာချုပ်တက်တန်းကဘယ်သူမျောလင့်နေတဲ့ဒါဆိုရှာအလိုချင်းဆုံးနေဘယ်လိုပြောမလဲဆိုရှာလိုချင်တဲ့စူတစ်ခုပဲဖြစ်ပါတယ်တခါဒါနောက်တစ်ခုကတော့ဒီစက်ဝင်စားစရာနေနေလက်ရှိမှာတော့ Tottenham Hotspur Tottenham Hotspur အသင်းကလက်ရှိဂျူစေးမော်နီယိုကိုသူတို न न ့ခန့်ထားတဲ့အတိတ်အချက်ကဆူဖလာတွေကိုရယူပေးဖို့2000ခုနှစ်မှာ Wantie Ramos နဲ့သူစပါးကနောက်ဆုံးဆူဖလာရခဲ့တာပါအဲဒါက Lee Phla မှ Chelsea ကိုနိုင်ခဲ့တာပါအဲ့နောက်ပိုင်းမှာဆနေနှစ်တတီဖလာလက်မှတ်ဖြစ်နေတဲ့ Tottenham အသင်းရဲ့အခြေအနေကြောင့် Mourinho ဟာဆူဖလာတစ်ခုခုကိုယူပေးနိုင်စွမ်းရှိတယ်လို့သူတို့ဘက်ကယူဆထားတယ်ဒါကြောင့် Mourinho ကိုတိုင်ကလည်း သူဟာထိတ်တန့်အဆီရှိတဲ့နီးပြတယောက်ဖြစ်ကြောင်းတတ်သိပြခြင်းလိုစပါကိုလာခဲ့ပြီးတော့ဒီအနေဆုံးတော့လီဖလာအပောင်ဝင်ဆူဖလာတစ်ခုခုကိုရာယူပေးဖို့သူ့အနေနဲ့အပြစ်မှတ်ထားနေတဲ့ဒါဟာမိုရင်ညိုနဲ့ထော်တန်ကစားမားပြီးတတ်တွေအတွက်တကယ်ကိုခရစ်စမတ်ကာလာကသတို့လိုချင်တဲ့အခုအဆုပဲဒါညွေးကာလာမှလည်းသတို့လိုချင်တဲ့ဆုပဲဒါက တော်တဲ့အတီးရဲ့အချိန်ဒီပေါ်နောက်တစ်ယောက်ကတော့နေရာဒီမှာပေါန်တန်းယာချီတုံးတာတဲ့ front lampet ရဲ့ chelsea ပါ chelsea က lampet တယောက်ဘာတွေလိုအပ်နေလဲဘာတွေလိုချင်နေလဲသူ့ရဲ့လိုအပ်ချက်ကရှင်းပါလေလက်ရှိမှာသူ pressure ဖြစ်နေတာက kai havert ပါသူကိုယ်တိုင် class sanjein team ပေးပြီးဝင်ထားတဲ့82တန်းကျော်ပေးရတဲ့ ကွင်းလေကစားမခိုင်းဟာဗက်ခြေစွမ်းပြဖို့ကလန်ပတ်အလူရှိနေတာပါလက်ရှိမှာတော့ခန်စည်းကသူစိုးတက်တော့လောက်တာကောင်းနေပြီတိုက်စစ်လေသူ့အောင်သူအလုပ်ဖြစ်နေပြီမဲ့ခိုင်းဟာဗက်ရှိကနေသူလိုတလောက်ခြေစွမ်းမပြနိုင်ဘူးသူယုံကြည်အားကိုးပြီးတော့ခြေစွမ်းပြနိုင်မယ်ထင်ထားတဲ့ကစားမတွေမှာတီမိုဗာနာတို့ခိုင်းဟာဗက်တို့ခြေစွမ်းမပြတဲ့အခြေ တီမိုဗာနာကတော့ယိုဂျီစာကျုဖြစ်ပေမဲ့ခိုင်ဟာဗက်ကပေါင်တန်း80ဂျိုစုတဲ့အမောက်ဝါချယ်စီတို့ကကလပ်စန်ဂျိတင်ကြီးပါစန်ဂျိတင်ကြီးကိုဖာနန်ဒိုသောရက်တုံးကလည်းခေါ်ပြီးတော့အချီဒီ ခြေသွမ်းမပြခဲ့သလိုဂိုးသမားခပ်ပါရီဇာဘာကလာလဲဒီတိုင်းပဲဒါကြောင့်နောက်ထပ်တကြေးရကော breaking စံချိန်တကြေး ਨੇ ခေါ်ပြီးမှခြေသွမ်းမပြနိုင်ဘဲသိတ်ဆိုးရင်တော့ကြောင့်ဟာဖက်ခြေသွမ်းပြတာကိုလမ်းပက်ကအရန်လိုချင်နေပါတယ်နောက်တစ်ခုကတော့အာဆင်နီသင်းပေါ်မီခေလာအထတာနဲ့အာဆင်နီသင်းရဲ့ခေါင်းထဲမှာလက်လောနေထားရ ရက်လက <S ess> ်တီဆိုနေတဲ့ဆိုတာသေးကြတယ်အဲ့ဒါကဘာလဲဂိုးတွေမရလို့ဆိုတော့ဂိုးရပေါကတိုက်စစ်မှုအဘာမီယန်ရဲ့ twin ဂိုးတွေကိုတိတ်မြော်လက်နေတယ်လက်ရှိနေထားရာအာစနီသိရဲ့နီးပြမီခေးအာတီတာကိုတိုင်ကသူ့လူချင်းဆုံးကဒီဂိုးပေါက်ပြောက်နေတဲ့တိုက်စစ်မှုအဘာမီယန်ပါတရားဒီဂိုး twin ဂိုး၂၀နဲ့နောက်ဆုံး၆ရာဒီဇက်တိုက် twin ထားတဲ့တိုက်စစ်မှုတရားယုံကြည်မှုပျောက်ဆုံးနေခြင်းကိုအာတီတာအဆုံးသက်ချင်တယ်ဒါကြောင့်ခရစ်မတ်ကာလာမှာသူ့ရဲ့ဆူတောင်းဟာတေးကြတယ်ဒီအာတီတာတယောက် ဘဝမြ twin go တွေများများ twin နိုင်ဖို့ပဲသူမျှော်လင့်နေတဲ့အကြောင်းသူ login နေတဲ့အကြောင်းပါနောက်ထပ်အသင်းတွေမှာဆိုရင် Carlo Ancelotti ရဲ့ Everton အသင်းဆိုရင်သူတို့ကတော့ရှုံးပါတယ်ဒီညဒီမှာအသင်းတွေအပြိုင်အဆိုင်ပါတဲ့ twin go တွေကိုစတိုက်သွင်းနေတဲ့ဒီ Dominic Calvert-Lewin တယောက်ဆက်ပြီးခြေစွမ်းပြနိုင်ဖို့ Ancelotti ကတောင်းတောက်ကို you link ဒီမှာဖြစ်သူလူ suit down ဒီမှာဖြစ်သူ christopher balis ဆိုရင်လည်း wolf freezer ဟာအတင်းပါဆက်နေပါဆက်နေပါဆိုပြီးတော့သူတို့ကတောက်လျှောက် suit down နေအောင်အခြေအနေပါ။ဘာကြောင့်လဲဆိုတော့ zahar ကလည်းတကယ်ခြေစွမ်းပြနေတဲ့ balis ရဲ့အကြီးကားကစားမတူအောင်ဖြစ်တော့ zahar ကိုသူတို့အနေနဲ့ပြန်ပြီးတော့ဆက်ပြီးတော့ဒီဘယ်လိုပြောမလဲထိမ့်သိမ်းထားနိုင်ဖို့ကိုသူတို့ရုန်းကြီးနေပါ။နောက်ဆုံးကတော့ဘာလဲဆိုတော့ လက်ရှိမှာวูวาฮันเดอร์ဆိုရင်ราหุ Himness เนี่ยมาอาสาทုံးเป็นไตสิหมู่เดียวအမှန်တမ်းပြောရင်วูฟကราหุ Himness เนี่ยมาအစားထိုးမဲ့သူကိုလိုချင်တယ်ဒါပေမဲ့ Himness ကိုတော့သူတို့အစားထိုးနိုင်နေအခြေအနေမျိုးရှိရတဲ့ကြောင့် Himness ကိုဒါအမြန်ဆုံးပြန်ရဖို့ဒီဘယ်လိုပြောမလဲလိုချင်နေလို့ဆိုပါတယ်ဒါလက်ရှိအနေထားပေါ်ဒါပေမဲ့ကျွန်တော်တို့အခုလောလောဆယ်မှာลาสတာအသိန်းဆိုရင်အားလုံးကကျွန်တော်တို့ Ricardo Pereira ကိုသူတို့ကမျောလင့်ထားပါဘယ်မဲ့ကျွန်တော်တို့နောက်ဆုံးဒါကျွန်တော်စဉ်းစားကြည့်တာပေါ်ลาสတာ Brandon Roger တီချောက်ပသူ့လိုချင်တာနောက်တစ်ခုရှိတယ်ဒါကခုနရီကာရိုဖရဲရာကတော့သူ့ရဲ့အဓိကလိုချင်တဲ့အချက်ဆိုပေမဲ့အဓိကနောက်တစ်ချက်ကဂျေမီဗာဒီကလွယ်ပြီးဂိုးရနေတာလေအားလုံးထက်သတင်းလုံးကနေဂိုးပူရနိုင်တဲ့အခွင့်အရေးမျိုးကိုလိုချင်နေဗာကြောင့်လည်းဆိုတော့33နှစ်အရွယ်တိုက်စစ်မှုတယောက်ရှိကာနေဒီတယောက်ထဲရှိကာနေဂိုးရတာကိုသူလိုချင်မှု၊တွင်လက်ကစားမတွေနောက်တန်းကစားမတွေတောင်ပံတွေကနေဂိုးရနိုင်တဲ့အခြေအနေမျိုးတွေအားလုံးကိုသူလိုချင်နေဒါက random roger ရဲ့တကယ်ကိုလိုချင်တဲ့စူတောင်းပဲဖြစ်ပါတယ်။ဒါကတော့ဥရောပထိပ်တန်းကလပ်တွေကဒီအပြောင်းအရွှေ့ဈေးကွက်တွေမဆကြမှာပရီးမီးယားလိနီးပြတွေကတော့စောင့်ရတဲ့ဈေးကွက်မလုတ်ခင်ဒီဇင်ဘာလအထွတ်မှာပဲတို့လိုချင်တို့ဆန္ဒပြဖြစ်နေတဲ့အကြောင်းတွေနဲ့တို့လိုချင်တဲ့ခရစ်စမတ်လက်ဆောင်ကိုဒါတင်ဆက်ပြတာပေါ့။ပြီးတဲ့တ္တေကရောဘလိုမျိုးမြင်လဲ။ကိုမမမာဝန်ရောက်မှတ်ချက်ပေးရပါလို့ပြောရနေအားလုံးကိုဂျေဇူးတင်ပါရဗျ။